ကဲခွက်တော်တရားကန်ကောင်းလို့မတော်ကြတယ်တော့ကြည့်ပါအောင်900ကောင်းတယ်မှာဒီချိန်ကြီးပါလာတာပေါ့နော်ကျမကငပတ်လေးလက်လို့ဆိုပြီးတော့မှဝဲလာတာသူ့ကိုလည်းရှာလကရင်းနဲ့လည်းအခုလိုနှဲ့ဖက်ပြီးတော့ဆေးပြီးသွားပြီပေါ့နော်နောက်ဆုံးမှာပဲတွေ့တော့တယ်ကဲဒါကတော့ကျမတို့အိမ်ရှင်မတွေ9ဝက်ချက်တဲ့အခါမှာတတိထားလို့ရအောင်ကျမကမျှဝေပေးလိုက်တာပါတလက်စတဲ့ငပတ်ကိုဘလို့အရသာရှိအောင်ချက်ရမလဲဆိုတဲ့နည်းလေးကိုလည်းမျှဝေပေးလိုက်ပါမယ်ငပတ်ကိုစအသားမုံဆွနှမုံနှဲထားလိုက်မယ်ပြီးရင်ကြက်သွန်ဖြူနီရဲ့အယောင်တင်မုံရဲ့ဆွနှမုံရဲ့ကိုလည်းညံ့နေအောင်ထောင်းထားလိုက်မယ်အားလုံးအဆင်သင့်ဖြစ်ပြီဆိုရင်တော့ကျမတို့စချက်လိုက်ရအောင်အိုးထဲကိုစီထည့်မယ်ခုနကထောင်းထားတာလေးတွေကိုအနံလေးမွေးတီစီတက်ပါမယ်ပြီးရင်ခရမ်းချင်တီတစ်လုံးလောက်ကိုပပလိပြီးတော့မှထည့်လိုက်ပါမယ်ခရမ်းချင်တီလေးကြေသွားအောင်ကျမကရေလေးထည့်ပြီးတော့မှအဖုံလေးအုပ်ပြီးတော့တည်ထားလိုက်ပါမယ်ရှင်ငါးချက်တဲ့အခါမှာဟင်းအနှစ်ကိုအများကြီးထည့်ချက်တယ်ဆိုရင်စီလိုက်လို့မနိုင်ဘူးပေါ့နော်အဲ့တော့ဟင်းအနှစ်နည်းနည်းနဲ့ပဲချက်တာကပို့ပြီးတော့အဆင်ပြေပါတယ်ကျမကဒီဟင်းအနှစ်လေးအဆင်ပြေပြီဆိုရင်ငပတ်လေးထည့်မယ်ပြီးရင်ငပြားလေးထည့်ပြီးတော့မှတေချာလေးလုံးလိုက်ပါမယ်ရှင်ကဲတေချာလေးလုံးပြီးသွားပြီဆိုရင်ရေလေးနည်းနည်းထည့်ပြီးတော့မှအဖုံးလေးအုပ်ပြီးတော့တည်ထားလိုက်ပါမယ်ရှင်ကျမကစီကြံရေကြံလေးချက်မှာဆိုတော့ပေါ့နော်ရေကိုအများကြီးထည့်ပြီးတော့မချက်ပါဘူးကဲငါးလေးတွေလည်းကြက်ပြီးတော့မှအရသာလေးလည်းကိုယ်စိတ်ကြိုက်ဖြစ်ပြီဆိုရင်ကျမကနနမင်းလေးအုပ်လိုက်ပါမယ်ရှင်အခုဆိုရင်တော့အရသာရှိလာတဲ့ငပတ်ချက်လေးဟာစားလို့ရပါပြီရှင်အားလုံးကိုကျေးဇူးပါရှင်